ကျွန်တော်အခုရင်ဒီမိမောက်ပြန်တာမာသောတကားပြန်ပေါ့ပြန်မူဝယ်ပြီးနိုင်တယ်ရွှေအဲ့ချိန်ကရောင်းခဲ့တော့ရွှေသေးကကျွန်တော်40လောက်ရှိသေးတာတာတီကကုန်ကြစီများခဲ့တယ်အပိုင်း24ပိုင်းဆိုတော့ကျွန်တော်တို့ဟိုအလောက်သွားမယ်သိန်း900နီးပါးလောက်သွားတယ်မိမောက်အခုကျွန်တော်နှစ်သိမ့်ထားပါသေးတယ်ငါတစ်ချိန်ကြရင်ပေါ့နော်ရွှေသေးကြတဲ့အချိန်ကြရင်ငါပြန်ဝယ်ပေးပါမယ်တော့ခရီးကအခုပေးထားမယ်ဒါပေမဲ့ကျွန်တော်ပြောပါတယ်ကျွန်တော်ဒီအလုပ်ကိုအဲကောင်းကောင်းမွန်မွန်တည်တည်တတ်တတ်ကလေးလုပ်နေရတယ်စင်စမပြက်ကလေးရိုက်နေရမယ်ဆိုရင်ပဲအဲကျွန်တော်အနေနဲ့ပီတိပြပုံစံအားရှိပါပြီဆိုသလိုပဲကျွန်တော်ဝင်တာနေပါပြီ။ဟုတ်ကျွန်တော်တို့အခုတစ်ခေါက်ကတော့ဒီပထမဦးဆုံးကျွန်တော်တို့တာတီကိုကျွန်တော်ရိုက်ထားတဲ့ပီအိတက်တွေအတွက်ဒါအစီအစဉ်တစ်ခုအနေနဲ့ဆက်ရိုက်လိုက်တာပေါ့နော်။ဒါဒီနေ့ဖြစ်ရဆန်းကြီးကအမီတော့ပြောင်းသွားပါတယ်ကျွန်တော်ဒါတင်နေမှာဖဲဝါဆိုတဲ့နာမည်ကကျွန်တော်တို့မရလို့ပေါ့နော်ဖြစ်ရဆန်းများဆိုတဲ့နာမည်နဲ့ကျွန်တော်ဟိုကဖြစ်ပါတယ်အခုဆက်ရိုက်ထားတာပိုင်းနှစ်ဆိုင်လေးပိုင်းပေါ့နော်ဆိုတော့အိုက်တာလေးတဲ့တော်တော်ကရိုက်တာမိမိနဲ့ဆုံဆုံနင်းနင်းအားဖြည့်ပြီးတော့ကျွန်တော်တို့တည်တည်တတ်တတ်ယူစားထားပါတယ်ဒါတီကတော့စာဖတ်ပြတဲ့အခိုင်အမာရှိတဲ့အတွက်စာဖတ်သူတွေရင်ထဲမှာနဲ့အတိနှလုံးသားထဲမှာခံစားထားတာကတော့ဥပသူစီပြီးသားပါဇက်ကအဲ့တော့စာဖတ်ပြတဲ့အာကြီးထားတဲ့ဒီဇက်ကောင်တစ်ခုအနေနဲ့ရိုက်ရတာကတာဝန်ကြီးတယ်လို့ယတ္တတစ်ခုအနေနဲ့ရှေ့မှာကျွန်တော်ရိုက်ခဲ့တဲ့ဒီဂမ်ဘီယာပုံစံနဲ့မတူအောင်ဆိုပြီးတော့တမင်ခွဲထွက်ပြီးကြိုးစားတာတော့မရှိပါဘူးဆရာကြီးကသူ့လိုင်းနဲ့သူဒါလေးလေးလေးစားလောက်အောင်ဆရာကြီးရေးထားတာပါပေးရက်ကအခုချိန်မှာအကုန်လုံးကအငင်းကျဲလာပြီလေကျဲလာတဲ့အခါကျဘေဟာဒီယတ္တမြောက်တယ်ဘေဟာဒီအတိတ်ပဲရှိတယ်ဆိုတာကိုအကုန်လုံးခွဲခြားကြည့်တတ်နေပြီပေါ့နော်ဒီတစ်ခေါက်ရွေးထားတဲ့ဆိုလို့ရှိရင်တော့တော်တော်ကောင်းပါတယ်နာမည်လေးဆိုရင်မင်းနေတဲ့ရွာတို့ပြီးတော့ချင်းဒီအနုဇွဲတို့ပေါ့နော်ခေါင်းရိုက်တဲ့အတန်းတို့အဲ့လိုဟာမျိုးတွေကျွန်တော်နာမည်အမာနဲ့ရွေးထားတာပေါ့နော်ကိုလူကိုပွားမှာပြန်နာမည်လေးကြည့်လိုက်ကြားလိုက်မြင်လိုက်တာနဲ့နေစိတ်ဝင်စားစရာဖြစ်တဲ့နာမည်လေးတွေကျွန်တော်ရွေးထားတယ်နောက်တစ်ချက်ကကျွန်တော်ရိုက်တဲ့နေရာမှာလဲတာတီကဟိုပေါ့နော်ဟိုတခြားဒီဇာတ်နဲ့ရိုက်ရတာနဲ့မတူဘူးအဲသူ့ရဲ့ဒီဟိုဟာလေးတော်တလေးလေကျွန်တော်မပြောက်အောင်ရတလေးလေပေါ်အောင်အဲ့ခါလေးလေကျွန်တော်အဲရတဲ့အတိုင်းတာနဲ့ဖြစ်အောင်ကောင်းအောင်ကျွန်တော်ကြိုးစားထားတယ်။ဆိုပေမဲ့နောက်တစ်ခါရိုက်ခင်အစီအစဉ်တွေကြရင်တော့တာတီကိုကျွန်တော်ကလေအညာတလေးလေးနဲ့ရိုက်နိုင်အောင်ကျွန်တော်အညာဘက်မှာလည်းကျွန်တော်တွားရိုက်ဖို့စိတ်ကူးလေးစိတ်ကမ်းလေးချိထားပါတယ်။ဒါကြောင့်ဆိုဒီအညာအငွေးတက်ကလေးနဲ့မြင်နေကြတဲ့ပိဋကအတွက်ဟိုကျွန်တော်ကဒါမျိုးတော့လေတစ်ချက်တော့စုံစားပေးရမယ်လုတ်တင်တယ်ဆိုပြီးတော့အော်ကျွန်တော်ခံယူထားပါတယ်အခုဒီအစီအစဉ်ကတော့ကြည့်ကောင်းအောင်ကျွန်တော်တော်တော်များများကိုအားစိုက်ပြီးပြုပြီးတော့ရိုက်ထားတဲ့အတွက်ပေးတတ်အနေနဲ့မြင်ရမှာတော့ရှေ့ကအားတယ်လည်းနည်းနည်းပူကောင်းလာမှာရဲ့ဒါတေးဒီတခြားဆက်အိမ်တွေနဲ့မတူတာတမှုထူပြီးရှိနေမယ်ဆိုတော့ရတာမျိုးတော့မလွဲမသွေခံစားရမှာပါလက်ရနာမဖက်ဝါရဲ့ငားနဲ့မကြိုက်စားပါဘူးမနဲ့မှာနဲ့ကဲဘာကြီးထူးထူးဆန်းဆန်းပြောပြီးတော့တာတီရိုက်တဲ့အခါကျတော့ကျွန်တော်ကဘယ်လိုကုန်မလဲဆိုတော့ဟောပေါ့နော်ဆရာကြီးရဲ့ဇက်ကောင်လို့ပေါ့နော်တာတီနဲ့မဖဲဝါကဒါစန့်ကျင်ပဲပေါ့နော်လူသားနဲ့ဒီပဓာလောကသူ့ပြင်မဲ့သူနှစ်ယောက်ကဟိုတချို့တိစားနေတာမသိလို့မဖဲဝါကိုဟိုဒီမှာတဲထည့်ရင်ဖို့ကိစ္စနဲ့သွားမေးရတယ်ဟိုကပြန်ပြောပြတယ်အဲ့လိုမျိုးလိုပဲကျွန်တော်ကဒီတာတီဇက်နဲ့ကျွန်တော်နဲ့ကြာတော့လေကျွန်တော်နဲ့ကြာမိတ်လိုပဲကျွန်တော်ကတာတီရလေမိတ်ဆွေတယောက်လိုပဲကျွန်တော်ဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ရိုက်ကူးမှုမှာတော့လေဒါမှန်သောတကားပြောဘာမှတော့အခက်ခဲတော့မရှိခဲ့ဘူးဟိုပုံမလင်းပြောရင်လုံးကြံဖန်တီးပြီးတော့လေကျွန်တော်မပြောတတ်တဲ့အတွက်ကျွန်တော်တို့ကဒီအောင်မရိုက်တင်တဲ့ကောကျွန်တော်မြစ်တာပို့ရလေဘာသာရေးအဓိကလုပ်တယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ကရိုက်ပြီးတဲ့အချိန်မှာလေဒီနေ့ဒီအချိန်အထိပေါ့ကျွန်တော်ဖျားရှိကိုယ်တိုင်အကုန်လုံးဒီမဖဲဝါပါအပါပရာလောကသားအားလုံးအခုချိန်ဒီနေ့တင်တယ်ပြောပြပြုနေကြအတိုင်းပြုပါတယ်ပြောနေပါတယ်ဝင်ပဲဝင်ပြီးနေပါတယ်ပေါ့အမျှတွေပါတယ်ဝင်ပြီးနေတဲ့ခါကျတော့ကျွန်တော်တည်းမစိမ်းတလို့ပဲအဲသူ့ပို့ထားတဲ့စေတနာနဲ့မြစ်တာကကျွန်တော်ပို့အစဉ်ပြေတဲ့ကုညီမှုအနေနဲ့တောင်မှဟိုဟာဖြစ်ပါသေးတယ်ပြောရရင်လုပ်ငန်းကံကံမှာတော့ကျွန်တော်ချေချုံမှုလုပ်နိုင်ပါတယ်သူ့ပေမဲ့ဘယ်အလုပ်မဆိုအခက်ခဲဆိုရှိကြတာပေါ့နော်ကျွန်တော်အဲ့လိုရိုက်ကူးမှုအခက်ခဲမရှိခဲ့ပေမဲ့ကားဆက်တဲ့နေရာမှာကြာတော့အချိန်ပြေးရတာပေါ့နော်ကျွန်တော်တို့ဒီဇက်တွေကရိုးရိုးတာမန်ဇက်တွေနဲ့မတူအဲ့ဒီမှာလည်းအချိန်အရန်ပြေးရတယ်ဘာကြောင့်လဲဆိုတော့အဲ့မှာ effect တွေတော်တော်များတာ ਉਹ ဒီတစ်ခါတာတီကလည်းတော်တော် effect တွေများတယ်အတင်းကျန်ရှိတဲ့ကိစ္စတွေပါတာပေါ့ဒီတာတီမှာဆိုလို့ချင်းအဲတန်လဝမှာဖဲဝါဆိုတဲ့အကြောင်းလေးရိုက်တဲ့အခါကျတင်းကျန်ရှိတဲ့ကိစ္စပါတယ်နောက်ဘတ်တစ်အပြိတအရန်ကြည့်ချင်းကြိုက်နေတဲ့ဘတ်တစ်ကိုလည်းထူးထူးခြားခြားဒီမှာကျွန်တော်ထည့်သွင်းရိုက်ကူးထားပါတယ်ဒါတာတီဟိုဟာစောင့်မြနေတဲ့ပြိတတွေအတွက်ကျွန်တော်သတင်းပါတာပါဘတ်တစ်ကိုတော့ဒီမှာကျွန်တော်တန်လဝမှာဖဲဝါမှာလည်းဘတ်တစ်ပါတယ်အနောက်ဖက်အကြောင်းကမောင်ဘတ်တစ်ဆိုပြီးတော့ကျွန်တော်ကြိုက်ထားပါတယ်ဆိုတော့တာတီကိုမြင်ချင်းတဲ့ဘတ်တစ်နဲ့လည်းအတွဲလေးမြင်ရမယ်ပြီးတော့ဘိုးလူပြည်လည်းပါလာပြီ
တခြားဟိုဇက်ကောင်တွေအနေနဲ့လဲဆန်းဆန်းပြားပြားတွေလည်းမြင်ရမယ်ဆိုတော့တာတီတီကျွန်တော်အတွက်ရိုက်ပျော်ဖြစ်ခဲ့တယ်လို့ပြိတ္တာတွေလည်းကြည်ပျော်ရှုပျော်ကောင်းမွန်တဲ့ဇလန်းတွေအမြင်နဲ့မြင်ရမယ်ဆိုတာလည်းအာမခံပါတယ်ဟုတ်သူကအခုချိန်ကြတော့ကျွန်တော်အခုချိန်ဒီမိမပြန်ဒါမန်ဆိုးတကားပြောပြပြန်မွယ်ပေးနိုင်တယ်ရှင်အဲ့ချိန်ကရောက်ခဲ့တော့ရှင်တိကကျွန်တော်40လောက်ရှိသေးတာ38သိန်း40ဆိုတော့ကိုဝယ်ထားတဲ့မြတ်တယ်ဆိုပြီးရောင်းလိုက်တာတို့ပေမဲ့ဒီချိန်ကျွန်တော်ပြန်မဝယ်ပေးနိုင်သေးတဲ့အခါကျဝယ်ပေးမယ်လို့တော့ပဲကျွန်တော်မမီတော့ဘူးလေမမီတော့အမင်းပါအခုကျွန်တော်နှစ်သိမ့်ထားပါသေးတယ်ငါတစ်ချိန်ကြရင်ပေါ့နော်ကျွေးစည်းကြတဲ့အချိန်ကြရင်ငါပြန်ဝယ်ပေးပါမယ်တော့ခရီးကအခုပေးထားမယ်အခုချိန်ကျတော့ပြန်မဝယ်ပေးနိုင်သေးပါဘူးအရှိသေးပြီးတော့ကျွန်တော်ရိုက်ပြီးတော့ပတ်စံလေးစုစုပြီးတော့နည်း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 တော့ပြန်ဝယ်ပေးရမှာမို့လို့အဲ့မှလည်းကျွန်တော်အကျွေးတစ်ခုတင်နေပါသေးတယ်ဒါပွင့်နေပြီးပါလင်မရတာပြောတာသူစီကကျွန်တော်အဲ့ဒီခရီးလေးနဲ့ပြန်ဝယ်ပေးမယ်ဆိုခရီးနဲ့အလုပ်လုပ်ခဲ့တဲ့ဟာလေးကကျွန်တော်မှတော့မကြည်သေးပါဘူးအဲ့တောင်ကတော့ဒါပေမဲ့ကျွန်တော်ပြောပါတယ်ကျွန်တော်ဒီအလုပ်ကိုအဲကောင်းကောင်းမွန်မွန်တည်တည်တတ်တတ်ကလေးလုပ်နေရတယ်အစဉ်သမက်ပြက်ကလေးရိုက်နေရမယ်ဆိုရင်ပဲအဲကျွန်တော်အနေနဲ့ကပီတိပြပူစာအားရှိပါပြီဆိုသလိုပဲကျွန်တော်ဝင်းသားနေပါပြီပျော်နေပါပြီကျွန်တော်အလုပ်နဲ့ကျွန်တော်ကတော့တာတီကကုန်ကြစီများခဲ့တယ်အပိုင်း24ပိုင်းဆိုတော့ကျွန်တော်တို့ဟိုလောက်သွားမယ်3,900နေပါလောက်သွားတယ်တာတီကအဲ့လောက်ထိသွားတဲ့အတွက်တာတီမှာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟိုအရင်ဟာတဲ့မတူအောင်ဟိုဟာတွေအများကြီးဖြည့်ဆွဲရိုက်ကူးလိုက်တာဟုတ်အဲ့တာပိုင်းနေရောဟိုကကြည်ကောင်းတဲ့တာတီအော်နင်းဖြစ်တဲ့တာတေးအင်းနဲ့အားနဲ့မြင်ရတဲ့တာတေးဆိုပြီးတော့ဒီမှာတမှုထူးပြီးတော့တေးတသက်မြင်ရမှာပါအဲ့လာတော့ကျွန်တော်တင်းကောင်းပါတင်ပါတယ်ဟုတ်ကျွန်တော်ဒီတာတေးနဲ့ဖြစ်ရတဲ့ဇလန်တွေကို Channel K ရုပ်တံလိုင်းရနေပြီးတော့ဩလာပိုင်း10ရက်နေစတင်ပြီးတော့ပြင်ပါမယ်ပြသမယ့်အချိန်ကြီးကတော့ Monday to Friday ပေါ့နော်တမင်းလာနေတောက်ကြတိတစ်ပတ်ကို5ပိုင်းနှစ်ပေးပါမယ်အဲ့တော့ကျွန်တော်တို့ကိုအမြဲအစဉ်ဆက်အားပေးနေတဲ့ပရိသတ်တွေရောတာတေးကိုဆက်အားပေးမဲ့ညှော်နေတဲ့ပရိသတ်တွေအတွက်ပါတာတီကိုကျွန်တော်အဆက်မပြတ်အောင်ကျွန်တော်ဘက်ကတော့ကြိုးစားရိုက်ပူးထားပြီးပါပြီ။အားပေးဖို့တောင်းဝါတော့အမျိုးရည်တောင်းဝါပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ရှေ့ဆက်နိုင်အောင်လို့ဆက်လက်အားပေးပြပါအောင်လို့အမျိုးရည်ကိုဒီနေရာကနေတည်ငောင်းပါပါတယ်။